ตาลิโซบาที่กันนี้เสร็จมาแล้วนะเสร็จเช้าเย็นนี้นริงจราตินฐานายน่าสงยาชิตาเรตินรีโกจะมาเมียนิขยาตินเสปิโดบามีที่กันนี้ตินเสปิเมตินรีการ์ปุ่ดีเราอยู่ในทีมาอาจารย์เพื่อผู้เอซีรีโกรักใครมีตาผู้เชี่ยวรักใครเด็ดดอยูเอลีเอเอกาไล่แหล่งชินเลนเรตินรักใครชิฮาวมิโรมราอุมิโกลาเมคีตัวยาตีอัดเวสกังสิกาเชนเลทาเกเรสุเรตินเจ้าตัวการีเป็นละวามิโกเซเนอินซาวปิซิเรตียูควินิโกสกังสิกาเซเลกันเตตามิทาเรตินซาเรตินรีปาวินทูชาเรตินรีโกตินเซปิโดบามิမြန်မာဘင်္ဂလားဒေ့ရှ်နေဆက်ရခိုင်ပြည်နယ်ဘူဒီတောင်မြို့နယ်ထေမှာပြန်ပြေးဆွေးနွေးတာတွေငွေညစ်တာတွေနဲ့လူသက်မှုတွေကိုကျူးလွန်နေတဲ့အကြမ်းဖက်အဖွဲ့အစည်းတွေကိုတိုက်လံရှင်းလင်းနေတယ်လို့ရခိုင်မျိုးသားဝိကျော်ရခိုင်တပ်တော် ULAA ပြောခွင့်ရသူဦးခိုင်ဒုခကနရင်းစရာသတင်းဌာနကိုပြောပါရီဘယ်အဖွဲ့ဖြစ်တယ်ဆိုတာကိုတော့ဦးခိုင်ဒုခကထုတ်ဖော်ပြောကြားတာမရှိပေမဲ့လေအာစာလက်နက်ကိုင်အကြမ်းဖက်အဖွဲ့ဝင်တွေဟာပြီးခဲ့တဲ့ဩဂုတ်လကနေစပြီးဘူဒီတောင်မောင်တော်မြို့နယ်တွေထေမှာစေယုံရေးဆင်းတာအင်းနဲ့ဆက်ဆက်တဲ့ဒေတာခန့်တချို့ကိုချင်းချောက်တက်ဖြတ်တာတွေနဲ့စီပေါ်ရေးသမားတချို့ကိုဖမ်းဆီးတာတွေလုပ်ခဲ့တယ်လို့လည်းသိရပါဗျ။အခုလိုလှုပ်ရှားလာတာရဲ့နောက်ပိုင်းမှာစစ်ကောင်စီကလက်နက်အင်အားစစ်တင်နှင်းတွေထောက်ပံ့ပေးနေတာတွေရှိတယ်လို့လည်းနိုင်ငံရေးစောင့်ကြည့်သူတွေနဲ့ဒေတာခန့်တွေကပြောကြပါဗျ။ပြီးခဲ့တဲ့စက်တင်ဘာလ20ရက်နေ့ကနေစပြီးဘူးတီတော်မြို့နယ်ထေမှာအာစာအဖွဲ့အဓိကလှုပ်ရှားတဲ့မွတ်စလီရွာတွေဖြစ်ကြတဲ့ရွဲ့ညိုတောင်၊စင်ကြီးပြား၊အတွင်းငက်သေး၊တိန်တောင်၊ဦးလာဖေ၊စီဦးကြစတဲ့ရွာပေါင်း၁၀ရွာလောက်ကိုရခိုင်တပ်တော် AA ကထိန်းချုပ်စစ်ဆေးပြီးတင်းကျပ်ထားတယ်လို့လည်းသိရပါဗျ။ဒါအပြင်ဘူးတီတောင်နဲ့မောင်တော်မြို့နယ်တွေမှာအကြမ်းဖက်အဖွဲ့အစည်းတွေလှုပ်ရှားနေတာသူတို့ကိုထောက်ခံအားပေးတဲ့အဖွဲ့အစည်းနဲ့လူပုဂ္ဂိုလ်တွေကို ULAA အနေနဲ့တတိထားစောင့်ကြည့်နေတယ်လို့လည်းဥခိုင်သူခါကဆိုပါတယ်။ဒီဘူးတီတောင်ဘက်မှာဟိုဒေတာခံပြည်သူတွေကိုပြန်ပေးဆွေးလူသားဓမြတိတ်နေတဲ့ဒီရာဇဝဂိုင်းဒီလူဆိုးဂိုင်းတွေကိုဟိုဖမ်းဆီးနိုင်ဖို့အတွက်ကျွန်တော်တို့ဒီအာရခပြည်သူအစိုးရရဲ့ပြည်သူလုံခြုံရေးတပ်ဖွဲ့တွေကဒီဒေတာခံတွေနဲ့ပူးပေါင်းပြီးတော့ဟိုပိုက်ဆို့ရှာဖွေမှုတွေလုပ်နေတာရှိပါတယ်။ဒီလူဆိုးဂိုင်းတွေအခြေစိုက်တဲ့ကြေးရွာတွေကိုကျွန်တော်တို့ပိုက်ဆို့ပြီးတော့မှရှာဖွေနေတာဖြစ်ပါတယ်။ဒါပေမဲ့လည်းပဲဒီလူဆိုးကိုင်းနဲ့မပတ်သက်တဲ့အပြစ်မဲ့ပြည်သူတွေအတွက်ကတော့တစုံတရာစိုးရင်စရာမရှိပါဘူးရခိုင်တပ်တော် AA ကလက်ရှိကာလအတွင်းမွတ်စလင်ရွာတွေထေးကိုအခုလိုဝင်ရောက်ဖမ်းဆီးစစ်ဆေးနေလို့အကြမ်းဖက်သမားရေး NDA ကနေစိုးရင်ရတာတွေမရှိတော့ဘူးလို့စင်ကြီးပြားရွာကမွတ်စလင်ရွာလူကြီးတယောက်ကနရင်းစရာကိုအထူးပြုပြောပါတယ်ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ညပိုင်းကဘူတီတော်မြို့နယ်မင်းကြောင်ကောင်းဆွေးရွာကရဲမိရဖတယောက်ဟာနေအိမ်ထဲမှာရှိနေတဲ့အချိန်မှာအာစာအဖွဲ့ဝင်တွေရဲ့ဖမ်းဆီးတပ်ဖြတ်တာကိုခံလိုက်ရတယ်လို့လည်းသိရပါဗျ။လာမစ်ခီးသွွားရာတီအတွက်မြန်မာနိုင်ငံကခီးသွွားတွေလာရောက်လီပဲ့တဲ့ဦးစားပေးနေရာတွေကိုစစ်ကောင်စီကဖော်ပြရမှာရခိုင်ရှိဟောင်းမြို့တော်မရဦးမြို့ကိုတော့ရှင်းလက်ထားရတယ်လို့လည်းသိရပါဗျ။စစ်ကောင်စီရဲ့ဟိုတယ်နဲ့ခီးသွွားလာရေးဝန်ကြီးဌာနကပြည်ရင်းပြပါခီးသွွားတွေအတွက်ဦးစားပေးတွားရောက်နေပတ်နိုင်မီဒေသ14ခုကိုပြီးခဲ့တဲ့ရက်ပိုင်းကထုတ်ပြန်ခဲ့ရမှာရခိုင်ကကြောက်ဖြူငပလီမန်အောင်မျိုးတွေပါဝင်ပြီးပြည်ရင်းပြပါခီးသွွားတွေလာရောက်နေပတ်တာများတဲ့ချီဟောင်းမျိုးတော်မရဦးမျိုးကိုတော့ရှင်းလက်ထားခဲ့တာပါရခိုင်ကကြောက်ဖြူငပလီမန်အောင်မျိုးတို့နဲ့အတူတခြားမြန်မာနိုင်ငံထီကတွားရောက်နေပတ်တဲ့နေရာတွေအဖြစ်နေပြည်တော်ရန်ကုန်မန္တလေးပြည်ဥလွင်ပုဂံအင်းလေးကလောတောင်ကြီးကော့တောင်ပူရာအိုငွေဆောင်ချောင်းသာတို့ကိုဖော်ပြထားပါသည်ရခိုင်ရှိဟောင်းယဉ်ကျေးမှုနေမြေဖြစ်တဲ့မရာဦးနဲ့တကိုးကြီးမဟာမုနိဖျားကိန်းဝတ်တည်ရှိတဲ့ကြောက်တော်ဒီသားတို့ဟာပြည်ရင်းပြပါခီးသွွားတွေဝင်ရောက်တာများပြားခဲ့ပေမဲ့လေအခုခီးစဉ်စီလေးခုထေးမှာတော့ရှင်လက်ခံနိုင်ရတာကိုတွေ့ရပါတယ်။ပြီးခဲ့တဲ့2022ခုနှစ်ကရခိုင်ပြည်နယ်ထေးကိုတကြံကာလဧပြီ9ရက်ကနေ18ရက်နေ့အတွင်းနိုင်ငံခြားသားခီးတည်အယောက်160နဲ့ပြည်မဘက်ကခီးတည် 15,918 ယောက်တို့လာရောက်လီပတ်ခဲ့တယ်လို့လည်းသိရပါတယ်။စစ်ကောင်စီဟာအခုနှစ်ပွင့်လေးရာသီခီးသွွားကာလမှာတရုတ်နဲ့အိန္ဒိယနိုင်ငံတွေကခီးသွွားတွေအများအပြားဝင်ရောက်လာပြီဆိုပြီးမျောလင့်ထားတယ်လို့လည်းသိရပါဗျ။တရုတ်နဲ့အိန္ဒိယနိုင်ငံတို့ကခီးသွွားတွေကိုလေစာရောက်ဗီဇာနဲ့ဝင်ရောက်ခွင့်ပေးလိုက်ပြီလို့လည်းသိရပါဗျ။ကျောက်တော်မြို့ကနေပလောဝမြို့ကိုဆန်နဲ့အင်ဆောက်ပစ္စည်းတွေတိစောက်ခွင့်တွေကိုစစ်ကောင်စီကဆက်လက်ကန့်သက်တားမြစ်ထားစေပြီလို့သိရပါဗျ။ဆန်တဲ့အင်ဆောက်ပစ္စည်းတွေဖြစ်ကြတဲ့တန်တဲ့ဘီလက်မြေတွေကိုစစ်ကောင်စီကခွင့်ပြုချက်ရဖို့တပတ်တာမှမဟုတ်တလားလောက်အထိကြတဲ့တယ်လို့ဆက်လီမောင်းတဲ့သူတွေကပြောကြပါရီဒါအပြင်ပုဂ္ဂလိကဆက်လီတွေနဲ့တည်ဆောင်ပေးဆိုရင်ဆန်တဲ့အိတ်ကိုစစ်ကောင်စီတပ်ကငွေကျပ်3,000အထိကောက်ခံနေတယ်လို့လည်းသိရပါရီ
จ้าตัวมีการในเปล่าว่ามีกูตัวเรียกเลี้ยมาเสร็จติมอริโกสิ่งของสิ่งแต่กิการสิ่งนี้ลูกเบประคันเด็ดตัวอีกาลีเกช่าบีสิ่งนี้เรื่องที่ยาวารีเอรีเลี้ยงจังกูอีเนสสิ่งแต่ตัวไต้หวันริบสิบว่าเกเรลุงเอเรนท้าวสปูคุณิกาซาบีลุงยงอีกูจังพยาลูสิ่งแต่กับพุ่งไปไล่เปลี่ยนไปไล่ลุงนิยากันนี่นท้าวเนสสิ่งแต่คุณิเมชลามาโรเปลี่ยนพุ่งไปเกบารีปีเกเรนท้าวเนสสิ่งแต่คุณิกาลีไต้หวันริบจะจบเปลี่ยนสิบว่าลาลูเอรีเลี้ยงจังกูอกุลากาทำแบบไปท้าเกบีไต้หวันริบเสียปีเดียวดิสนีย์มาลาตงเยนิมาโรเปลี่ยนลีพุ่งไปเกเรลุเลติยาวารีเปลี่ยนพุ่งไปเกเรชิงานิสัตย์มิโรเซเนอินซาวปิซิริติสังควิงโรสกังสีกากันแต่ทาเกเรลุเลติยาวารีเสร็จปีปีรีเนนางเอระกาตรีนิโกลีติปยาปิดอบามีสกังสีอควิโกแทมเป็นสินพุ่งจีไลปีอคุเลชิกาลาดวีอากาศไลซามุเนเพนซีซิซีแคนเนียร์เรือดินเรือทรัพย์ปอนีเรือดูบุโชจีมุมยินทุนเองดูบุโชจีสุทุตุรอปาวินลารามชิโรบุโรติยาวารีเอรีดูบุโชจีเนียโกสเตมานันสังอาเยนิมันิกาสกังซีอพูเวนเรือพิจิตรเพื่อจีไลเตอเมนจิญาเชโกสเตมานันเซชาวเยนีดินิมาสกังซีวาราพิจิตรมาอันดินซามาพบยาทาวารีสกังซีปีทองซูสุยาอพูยงวินจีธานาตีปีทองซูวินจีดูบุโชจีสุทุโกสกังซีอพูเวนพิการีทบีไลบีมงลาสิบแปดตาวันวิโกเปลี่ยนเลทันสังสีไลท์เดลูทบียนทับิเมลีดูบุโชจีมุมยิ่งทวงด้วยอเมทบียนทาเจกุโรพบยาทารามชีเตวูโรเลติยาบารีดูบุโชจีมุมยิ่งทวงหาสกังสีโอกาธาบุชมุนีมีอ่างไลเอลูยงติยาลูดรินเวทเทปอนีบีสกังสีอพเวนเวทเฮกาเนเบคนีเนียชีเดสิอูซีเอียชิโชจีเนียมาตาวันยูเกียตุพิเตโรเลติยาบารีตัวหานางเอกชายต้องเวจิเจมุกอมดีนางเอกชายยินิมยงเนมุกอมชินกงตุยมุเนกงซีซีเซมุแมกแอมยันเซนซีกอมดีริมาโอกาตายาทูเนียยูทาบีซีบอยลงเงินชินเวสิกานีดอลลาริโกเลซาเคเรตเวแพนซีซีซีแคเนียรีโรดรินเวทเทปอนีบารีคุลูพีปีเอ็นเอาดูบุโชจีมุมยินทงตาวงยูทาริกอมดีกอมชินโอกาตายาทูตาวงริโกบุโชจีมาทงอูกาซาทูตาวงยูไลเตโรเลสเตมาลาซิชิเอนีกาสิกองซีกาทุบยันทาวารีเลชิตูรุนเนียวสลงเยเนียริโกดูบุโชจีมิวซอเนบุโชจีมอมอีโรโกะซาทูแคนไลเตโรสิกองซีเยทุบยันเชมาพบยาทาวารีลงเอเรนทาวเนสเซตคุนีจอนลากาดูบุโชจีสุตุฮาสิกองซีอพวยเวนพีทีเยวุนจีตาวงยูเคเรเชงาตาพีตูซีตูทุเนอปาวปาริฮาลิบิโรกะซาตาวไซเตไซมาคายันพิปวาเคียมาเอริซาตาวไซปันชินเนวุนทัน15ยอกตุฮาปงมา5คุเนเตียซุยแคนเกยาเรรุเลติยาบารีอาซาไบจีนและอาวามณีโลราเนลูมิโรงตะเพ็ดมุแอนดีเอโกซุยอินเนด้วยนากาโนกราเบตีตากาอาร์เมเนียลูมิโนเวซูตะเต็ง1000โลฮาอาร์เมเนียနိုင်ငံစီပြန်သွားမီလို့ခွေထွဲဖို့ကြိုးပမ်းနေတဲ့နာဂာနိုကရာဘက်ခေါင်းဆောင်ပိုင်းကတင်းငင်ငွေတွေကပြောကြားလိုက်ပါတယ်။အာမီးနီးယားဝန်ကြီးချုပ်ကလည်းနာဂာနိုကရာဘက်ကအာမီးနီးယားလူမျိုးတွေပြန်လာမှာဖြစ်ပြီးသူတို့ကိုလက်ခံကြိုဆိုဖို့အသင့်ရှိနေတယ်လို့လည်းပြောကြားပါတယ်။ပြီးခဲ့တဲ့အပတ်ကအာဇာဘိုင်ဂျန်တပ်တွေနဲ့ဖြစ်ပွားခဲ့တဲ့နာဂာနိုကရာဘက်ဒေသတိုက်ပွဲထဲမှာခွေထွဲအဖွဲ့တွေအရင်နေပြီးတဲ့နောက်အခုလိုနာဂာနိုဒေသကအာမီးနီးယားလူမျိုးနွေစုတွေပြန်လာပြီလို့ဆိုတာဖြစ်ပါတယ်။ပီဂရက်စတီမာလာ20ရက်နေ့ကနာဂာနိုကရာဘက်ဒေသကခွေထွက်လက်နက်ကိုင်အဖွဲ့ကိုအဇာဘိုင်ဂျန်တပ်တွေကအလုံးရင်နဲ့ဝင်တိုက်ပြီးတဲ့နောက်ခွေထွက်အဖွဲ့တွေလက်နက်ရှာခဲ့ကြပါတယ်။အဇာဘိုင်ဂျန်ကအဲ့ဒီဒေသကအာမီးနီးယားလူမျိုးတွေရဲ့အခွင့်အရေးနဲ့နေမြေပေါင်းစည်းမှုကိုအာမခံမယ်လို့ဆိုပေမဲ့လေဒေသခံတွေကဖိနှိပ်ခံရမှာကိုစိုးရိမ်နေကြတာပါ။ကရာဘက်အာမီးနီးယားခေါင်းဆောင်တွေကအဇာဘိုင်ဂျန်တပ်တွေရဲ့ထိုးစစ်မှာအိုမေအိမ်မေဖြစ်သွားကြသူတွေနဲ့အဲ့ဒီဒေသကနေထွက်ခေါ်လူသူတွေအားလုံးကိုရုရှားညင်ချေးထိမ့်သိမ်းရေးတပ်တွေကအာမေးနီးယားအထိလိုက်ပါဆောင်ရှောက်ပို့ဆောင်ပေးမယ်လို့လေကြီးညာချက်မှာဖော်ပြထားပါရီ။နရီဇရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါရီ။ကျမတို့နရီဇရာကထုတ်လွှင့်တဲ့သတင်းတွေကို www.narinza.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ Narinza ရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျေးမှရှင်လန်းကြပါစေရှင်။